အားလုံးပဲမင်္ဂလာပါ။အင်ဂျင်နီယာ education မှာယနေ့တင်ကြမယ့်တင်ကြားရေးလမ်းစဉ်ကတော့ G5 တင်ယူအခန်း3ရဲ့ lesson 8ပဲဖြစ်ပါတယ်။ဆရာတို့ပုံစံနံပါတ်14ကိုလေ့လာလိုက်ရအောင်ပါ။ပုံစံနံပါတ်10မှာအောက်ပါပုံများနှင့်တထထဲဖြစ်သောပုံတစ်ခုစီဆွဲပါလို့ပြောပါတယ်။နောက်မှာကွင်းစာကွင်းပိတ်လေးနဲ့နှစ်သက်ရာနီးဖြင့်ဆွဲပါတယ်။ကြိုင်နှစ်သက်သောနီးလမ်းနဲ့ဆွဲလို့ရပါတယ်။ပြီးထားသောပုံနဲ့တထထဲဖြစ်သောပုံတစ်ခုစီဆွဲပြရပါမယ်။ကိုကြိုက်သောနီလန်းနဲ့ဆွဲလို့ရပါတယ်ဒီမှာဆိုဆရာကပုတ်စာခွဲကကာကြီးကနေဇာမျက်ဆွဲတီးရှိပါတယ်ဆရာနမကာကြီးနဲ့ဇာမျက်ဆွဲကိုတက်ပြပါမယ်ကျန်တဲ့ပုတ်စာတွေကိုကိုကိုတိုင်းတွက်ကြည့်ပါကိုကိုတိုင်းဆွဲသားကြည့်ပါဆရာဒီသင်ကြားရေးလမ်းစဉ်ရဲ့ခွန်မှတ်မှာလင်းလေးချပေးထားပါမယ်ဆရာတို့နမကာကြီးကိုလေ့လာလိုက်ရအောင်ပါနမကာကြီးမှာပေးထားသောပုံနှင့်တထထဲဖြစ်သောပုံကိုဆွဲပြရမှာပဲဖြစ်ပါတယ်တထထဲဖြစ်တဲ့သဘောတရားသည်အရွယ်အစားလေးတူရမယ်ပုံတရံလေးတူရမယ်ဒီမှာပေးထားသောပုံဒီတတိကံ ABC ပဲဖြစ်ပါတယ်တတိကံ ABC နဲ့တထထဲဖြစ်သောပုံတစ်ပုံကိုဆွဲပြရမှာပဲဖြစ်ပါတယ်ချိန်နှစ်သက်သောနီလန်းကိုအသုံးပြုပြီးတော့ဆွဲပြလို့ရပါတယ်ဒီမှာသူဆရာတို့က ABD 5 cm ပါ BC က 5.5 cm ပဲဖြစ်ပါတယ် ACD 3.5 cm ပဲဖြစ်ပါတယ်ယခုပေးထားသောပုံနဲ့တထထဲဖြစ်သောပုံတစ်ပုံကိုဆွဲပြရမှာပဲဖြစ်ပါတယ်။တတိကံ ABC နဲ့တထထဲဖြစ်သောပုံကိုဆရာကပြောင်းမြန်လေးဆွဲလိုက်ပါမယ်။ AB ကိုဆရာကအပေါ်ကထားလိုက်ပါမယ်။ AB သည်5 cm ပဲဖြစ်ပါတယ်။ဆရာ AB ပြီးရင် AC အနားလေးဆွဲပါမယ်။ AC အနားသည် 3.5 cm ပဲဖြစ်ပါတယ်။ဒါသည် AC ရဲ့တန်ဖိုးပါ။နောက်ဆုံးတစ်ခုကဆရာတို့ BC အနားပါ။BC သည် 5.5 cm ပဲဖြစ်ပါတယ် BC အနားလေးဆွဲလိုက်ပါပြီ BC သည် 5.5 cm ပဲဖြစ်ပါတယ်ပုစာရဲ့မိချက်အရာပေးထားသောပုံနှင့်တထထဲဖြစ်သောပုံတစ်ပုံဆွဲခိုင်းတာပဲဖြစ်ပါတယ်ဆရာဒီမှာဆွဲပြပါပြီအောက်ပါပုံများနှင့်တထထဲဖြစ်သောပုံတစ်ပုံစီဆွဲပါလို့ပဲပြောကြားထားပါတယ်နှစ်သက်ရာနီလန်းဖြင့်ဆွဲပါတယ်ကိုကြိုက်နှစ်သက်တယ်လို့ဆွဲလို့ရပါတယ်တတိကံနာမည်ပြောင်းပြီးတော့တထက်သေးဖြစ်သောပုံတစ်ခုဆွဲပါလို့ပြောကြချက်မရှိပါဘူးဒါကြောင့်ဆရာတို့ကပေးထားသောတတိကံက ABC ဆိုရင်ဆရာတို့က ABC ပဲလိုက်ဆွဲလိုက်ပါတယ်ပေးထားသောတတိကံနဲ့တထက်သေးဖြစ်သောပုံဖြစ်ရင်ရပါပြီဒါကြောင့်ဆရာကပြောင်းမြန်လေးပြောင်းဆွဲလိုက်ပါတယ် AB ကအောက်မှာရှိရင်ဆရာ AB ကိုအပေါ်ဆွဲလိုက်ပါတယ်ပေးထားသောတတိကံ ABC နဲ့တထက်သေးဖြစ်သောပုံလေးရပါပြီနမကာကြီးရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်။ဒါဆိုရင်ဆရာကနမက်စာမြင့်ဆွဲကိုတက်ပြပါမယ်။နမက်စာမြင့်ဆွဲမှာအန်ဂယ်ဖီသည်130ဒီဂရီပါ။ဒီမှာအခြေအနားဖြစ်တဲ့ဖီကျူလေးသည်ဆရာတို့က3စင်တီမီတာပဲဖြစ်ပါတယ်။ဒါလေးကိုဆရာကဗက်ပြန်လေးဆွဲလိုက်ပါမယ်။ဖီကျူသည်3စင်တီမီတာပဲဖြစ်ပါတယ်။ဖီအာရဲ့အလျားတန်ဖိုးပြီးမထားပါဘူး။ဆရာတို့ကဟဲ့ဒီအန်ဂယ်ဖီလေးကနေ130ဒီဂရီသွားပါမယ်။ဒါကြောင့်ဆရာအန်ဂယ်ဖီကနေပြီးတော့130ဒီဂရီဆရာခံမှန်းလေးဆွဲလိုက်ပါတယ်။ဒါဒီဖီအာရဲ့မြင်မှာဒီဂရီတန်ဖိုးဒီဆရာတို့က130ဒီဂရီပဲဖြစ်ပါတယ်။အန်ဂယ်ကျူဒီ25ဒီဂရီလို့ပြောထားပါတယ်။ဒါဆိုရင်ဆရာတို့ကကျူနဲ့အာနယ်ကိုဆက်လိုက်ပါမယ်။ဒါဒီဆရာတို့ကကျူအာတန်ဖိုးပဲဖြစ်ပါတယ်။အဲ့ဒီကျူအာမှာဆရာတို့ကအလျားတန်ဖိုးမပါပါဘူး။ဒီဂရီတန်မိုးပဲပါပါတယ်အန်ဂယ်ကျူရဲ့ဒီဂရီတန်မိုးသည်25ဒီဂရီပဲဖြစ်ပါတယ်ပေးထားသောတတိကံဖီကျူအာနဲ့တထထဲဖြစ်သောပုံလေးဆရာတို့ပြီးမြောက်သွားပါပြီတတိကံနာမည်ပြောင်းဆွဲစရာလည်းမလိုပါဘူးပုံစံလေးကွဲထွက်သွားအောင်ဆွဲရင်ရပါပြီချိုင်းနစ်တက်သောနီလန်းကိုအသုံးပြု၍ဆွဲပါလို့ပြောထားသည့်အတွက်ကိုချိုင်းနစ်တက်တယ်လို့ဆွဲလို့ရပါတယ်သို့ပေတော်ညာလေပေးထားသောအလျားတန်မိုးနဲ့ဒီဂရီတန်မိုးတော့မှန်ကန်မှုရှိရပါမယ်။ဒါမှသာလျှင်တထထဲဖြစ်သောပုံဖြစ်မှာပါ။တထထဲဖြစ်သောပုံဖြစ်ဖို့ရာအတွက်အရွယ်အစားနှင့်ပုံတရံတူရပါမယ်။ဒီမှာဆိုရင်အန်ဂယ်ဖီက130ဆိုရင်ဒီမှာ130ရှိရပါမယ်။အန်ဂယ်ကျူဒီ25ဒီဂရီဆိုကိုဆွဲပြလိုက်တဲ့ပုံကလည်း25ဒီဂရီရှိရပါမယ်။ဖီကျူရဲ့အလျားက3စင်တီမီတာဆိုရင်ဆရာတို့ကဒီမှာလည်း3စင်တီမီတာရှိရပါမယ်။ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်။ဒါဆိုရင်ဆရာတို့ပုံစာကွယ်ကာကြီးကနေဇာမျက်ဆွဲတီးရှိပါတယ်။ကျန်တဲ့ပုတ်စာတွေကိုကိုကြိုက်နှစ်သက်သောနီလန်းနဲ့ဆွဲလို့ရပါတယ်။ဆရာတင်ကြားရေးလမ်းစဉ်ရဲ့ခွန်မမှာလင်းလေးချပေးထားပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်။ရှင်လန်းချမ်းမြေ့ကြပါစေဗျာ။